တော်တာရှင်များအားလုံးပဲမင်္ဂလာပါ။ဒရဂန်ကျမ်းမာရေးအစီအစဉ်ကိုတင်ဆက်ပေးပါရမယ်။ဒီတစ်ပတ်တော့ကျွန်တော်တို့ရဲ့တော်လန်မိဘပြည်သူညီကိုမောင်နှမများအတွက်ဆေးဘက်ဝင်ကွန်ပင်အကြောင်းကိုလက်ရကန်းဆေးပညာမှမျှဝေဆွေးနွေးသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ပါဆရာ။ကွန်ပင်အစွမ်းသက်တည်တွေကဘာတွေလဲဆိုတာကိုပြောပြပေးပါဦး။ကွန်ပင်ကိုသိပ်ပံလို paper bite လို့ခေါ်ပြီးအင်္ဂလိပ်လိုတော့ bite လို့ခေါ်ကြပါတယ်။လက်ဆက်တဲ့ကွန်ရွက်မှာအဆိုဓာတ် chlorophyll ပရိုတင်းအမြင့်တက်နဲ့ဗီတာမင်စီကာဘိုဟိုက်ဒရိတ်အိုင်အိုဒင်းတန်ရာမင်ဖော့စဖရက်တန်ဓာတ်ကယ်စီယမ်စတဲ့အာဟာရသတ္ထုဓာတ်များနဲ့အယ်ကလွိုက်ဖလေဘွိုင်းနိုက်တင်နင်စတီရောဖီနောဂလူကိုဆိုက်စပိုနင်နဲ့တာပင်နိုက်စတဲ့ကျန်းမာရေးအကျိုးပြုဓာတုဓာတ်ပေါင်းများပါဝင်ပြီးခေါင်းကိုက်ခြင်းကိုတက်တာစေခြင်းအနာများကိုကျက်စေခြင်းမိုတက်ဆေးပိုတက်ဆေးအာနိသင်ရှိခြင်းသူတွင်တကြားတက်ကိုထိမ့်ညိပေးခြင်းကင်ဆာယောဂါကိုတိုက်ဖြတ်ပေးခြင်းစတဲ့အစွမ်းအာနိသင်များပါဝင်ပါတယ်။ကောမင်းရဲ့ဘယ်အစီအပိုင်းတွေကိုဆေးဘက်ဆိုင်ရာမှာအသုံးပြုလို့ရတယ်လဲဆိုတာကိုလည်းပြောပြပေးပါအောင်ဆရာ။ဆေးဘက်ဆိုင်ရာမှာကွန်းရွက်ကိုအဓိကသုံးစွဲပါတယ်။ဟုတ်ကဲ့ပါဆရာ။ကောမင်းအသုံးပြုပြီးတော့ကုသနိုင်တဲ့ယောဂါတွေကိုလည်းပြောပြပေးပါအောင်။ကွန်းရွက်ကိုရေမှတညစိန်ပြီးမနေ့ဘိုက်ထဲမှာအစာမရှိချိန်တောက်သုံးပေးခြင်းကဦးလန်းချောင်းလှုပ်ရှားမှုကိုချောမွေ့စေကဝမ်းချုပ်ခြင်းကိုတက်တာစေပြီးအစာချေစနစ်ကျန်းမာရေးကိုကောင်းမွန်စေပါတယ်။ကွန်းရွက်တက်ထုရည်တောက်သုံးခြင်းကဘိုက်အောင်ခြင်းကိုတက်တာစေပါတယ်။ကွန်းရွက်မှာလေကိုထုတ်ပယ်ခြင်းနဲ့လေတက်ခြင်းကိုဆန့်ကျင်တဲ့ဂုဏ်သတ္တများပါဝင်တဲ့ကြောင့်အစာစားပြီးနောက်ကွန်းရွက်ဝါပေးခြင်းကအစာချေပြတ်ခြင်းကိုပုံမကောင်းမွန်စေပြီးအစာအိမ်နဲ့ဦးလန်းချောင်းဆိုင်ရာပြဿနာများကိုတက်တာစေတဲ့အပြင်အရေးကြီးအာဟာရဓာတ်များနဲ့တက်ထုဓာတ်များကိုစုပ်ယူနိုင်အောင်ဦးကိုလှုံ့ဆော်ပေးပါတယ်။ကွန်းရွက်ငါးချက်သားခန့်ကိုဖာလာ၊သစ်ကြဘူးကောက်၊လင်းညင်ပွင့်၊ဂျင်းနဲ့ငရုတ်ကောင်းတို့ကော်ဖီတစ်စွန်းစီခန့်နဲ့ရေဖန်ခွက်နှစ်ခွက်စာထည့်ပြီးတစ်ခွက်စာကြံတဲ့အထည်ပြုတ်ပါ။ဒီစည်းရည်ကိုချောင်းဆိုးခြင်း၊အေးမိခြင်း၊ပန်းနာရင်ကျက်အဆုတ်နဲ့အသက်ရှူလမ်းကြောင်းဆိုင်ရာပြဿနာများအတွေ့တစ်ခါတော့ရင်နွေးကျန်းပကံတစ်ဝက်ကိုတနေ့နှစ်ချိန်မှသုံးချိန်တောက်သုံးပေးနိုင်ပါတယ်။ရင်ဘတ်အောင်ခြင်းရင်ဘတ်နာခြင်းများမှာကွန်းရွက်ကိုမုံညင်းစီနဲ့အပူပေးပြီးရင်ဘတ်ပေါ်မှာကပ်ပေးထားခြင်းဖြင့်သက်သာစေပါတယ်။ကွန်းရွက်မှာပါတဲ့ချာဘီကောအော်ဂဲနစ်ဓာတ်ပေါင်းဟာပိုတက်ဆီနဲ့မိုတက်ဆီအာနိသင်ရှိတဲ့ကြောင့်ထိခိုက်ရှနာတွေမှာကွန်းရွက်တက်ထုရည်လိမ့်ပေးတာကယောဂပိုးမွှားများကိုဟန်တာပေးပြီးဒဏ်ရာကိုအမြန်ကျက်စေပါတယ်။ကွန်းရွက်ဝါခြင်းကကဒွင်းထဲမှာရှိတဲ့ဗက်တီးရီးယားများကိုထိထိရောက်ရောက်တိုက်ဖြတ်ပေးတာကြောင့်ကဒွင်းနှံဆိုးခြင်းကိုတတ်တာစေပြီးကဒွင်းကျန်းမာရေးကိုကောင်းမွန်စေပါတယ်။သွားပိုးစားခြင်း၊တဖုံးနာကျင်ခြင်း၊တဖုံးယောင်ရမ်းခြင်းအခြားကဒွင်းပိုးဝင်ခြင်းတို့ကိုဖြစ်စေတဲ့ဥတွင်းမှာရှိတဲ့မကောင်းတဲ့ဗက်တီးရီးယားများကိုတိုက်ဖြတ်ပေးပါတယ်။ကွန်းရွက်ဟာတဒွင်းဗက်တီးရီးယားမှထွက်တဲ့အက်ဆစ်ကိုဟန်တာပေးခြင်းဖြင့်သွားပိုးစားခြင်းကိုကာကွယ်ပေးပါတယ်။ကွန်းရွက်မှာရောင်ရမ်းမှုကိုဆန့်ကျင်တဲ့ဂုဏ်သတ္တတွေပါဝင်တာကြောင့်အရှိအမြင့်ကြိုက်ခဲရောင်ရမ်းခြင်းများမှာကွန်းရွက်ကိုအပူပေးပြီးဖြစ်တဲ့နေရာမှာကပ်ပေးတာကရောင်ရမ်းမှုနဲ့နာကျင်မှုကိုတိတိတသာရော့ကျစေပါတယ်။ကွန်းရွက်စားတောက်ခြင်းဟာကွန်းရွက်မှာပါတဲ့အင်ဂျင်နောဓာတ်တုဆန့်ကျင်ပစ္စည်းကသွေးတွင်းမကောင်းတဲ့အဆီဓာတ်ကိုလျှော့ချရာမှာကူညီပေးပြီးကောင်းတဲ့အဆီဓာတ်ကိုမြင့်တက်အောင်ကူညီပေးတဲ့အတွက်သွေးတို့နှလုံးရောဂါနဲ့လေဖြတ်ယောဂအန္တရာယ်များကိုရော့ပါစေပါတယ်။ကွန်းရွက်မှာသွေးတွင်တကြားဓာတ်ကိုကျဆင်းစေနိုင်တဲ့ဂုဏ်သတ္တများပါဝင်တာကြောင့်စီဂျိုအမျိုးအစားနှင့်ယောဂဝေဒနာရှင်များကွန်းရွက်ကိုဝါစာခြင်း၊ရင်နွေးကျန်းတောက်ခြင်း၊အမှုန့်အဖြစ်တောက်သုံးခြင်းပြုလုပ်ပေးနိုင်ပါတယ်။ကွန်းရွက်မှာပါတဲ့တပင်နိဟာငှက်ဖျားယောဂကိုတိုက်ဖြတ်နိုင်တဲ့ဂုဏ်သတ္တရှိပြီးဖလေဗာနွိုက်ကကပ်ပါးကောင်များကိုဆန့်ကျင်တဲ့လှုပ်ဆောင်ချက်ပါဝင်တာကြောင့်ငှက်ဖျားယောဂမှာကွန်းရွက်ပြုတ်ရည်ကြကြကိုဆေးကားကြီးမှုန့်ကော်ဖီစွန်းတစ်စွန်းနဲ့တစ်နေ့နှစ်ချိန်မှလေးချိန်တောက်သုံးပေးနိုင်ပါတယ်။ကွန်းရွက်ဟာအစာအိမ်အချွဲများထွက်ရှိမှုကိုတိုးမြင့်စေပြီးအစာအိမ်အက်ဆစ်ထုတ်လွှတ်တဲ့ပမာဏကိုလျှော့ချပေးတာကြောင့်အစာအိမ်နာဖြစ်ပွားခြင်းကိုဟန်တားပေးတဲ့အပြင်အစာအိမ်အတွင်းပိုင်းအလွှာကိုအဆိပ်အတောက်များနဲ့အခြားထိခိုက်မှုများမှကာကွယ်ပေးကာအစာအိမ်ပြဿနာကိုလျှော့ချပေးပါတယ်။ကွန်းရွက်ဟာအနာကျုံနှုံနဲ့ပရိုတင်းဓာတ်ပါဝင်မှုကိုတိုးမြင့်စေတာကြောင့်မိလောင်ဒဏ်ရာများမှာကွန်းရွက်တက်ထူရည်ကိုလိမ့်ပေးခြင်းဖြင့်အနာကျက်ခြင်းကိုအားကောင်းစေပါတယ်။
ပနရင်ကျရောကမှာကွန်ရွယ်ပြုတ်ရေကျကျတခါတော့ရင်နွေးချမ်းပကံတဝက်ကိုတနေ့နှစ်ကြိမ်သုံးကြိမ်တောက်သုံးပေးနိုင်ပါတယ်။ကွန်ရွယ်ကိုပုံမှန်စားတောက်ပေးခြင်းကကင်ဆာဖြစ်ပွားခြင်းမှာကာကွယ်ပေးပြီးကင်ဆာဆဲများမပြန့်ပွားအောင်ကာကွယ်ပေးပါတယ်။ကွန်ရွယ်ဟာကင်ဆာရောဂါကိုတိုက်ဖျက်ခြင်း၊စီးကျိတ်ကိုတတ်တာစေခြင်း၊စီးကျိုးရောဂါကိုထိန်းသိမ်းပေးခြင်း၊ကထွင်းကျန်းမာရေးကိုထ
များစွာကိုရရှိစေပါれကိုချမ်းရင်ဟုတ်ကဲ့ပါဆရာကွန်မင့်မှာရောဘေးရွက်ဆိုးကျိုးရှိသေးလားဆရာတတိပြုရမှာကကွန်ရွက်ဟာကျန်းမာရေးအကျိုးကျေးဇူးများစွာရှိတော်လဲကွန်ရစားသုံးခြင်းကဲ့သို့တခြားဆေးရွက်ကြီးထွက်ပစ္စည်းများနဲ့ရောစပ်စားသုံးခြင်းကကင်ဆာရောဂါကိုဖြစ်စေနိုင်ပါတယ်ကွန်ရွက်ဟာနှလုံးခုန်နှိမ့်နေသူများမှာနှလုံးခုန်နှုတ်ကိုရှော့ချနိုင်တာကြောင့်ကွန်ရွက်ကိုမစားတော့သင့်ပါဘူးနှလုံးရောဂါအခံရှိသူများမှာရောဂါကိုတိုးမြင့်စေနိုင်တဲ့အတွက်ကွန်ရွက်စားသုံးခြင်းကိုရှောင်ကျဉ်သင့်ပါတယ်ကိုချမ်းရေဟုတ်ကဲ့ပါဆရာအခုတစ်ပတ်မှာကွန်မင့်ရဲ့ဆေးဘက်ဝန်ပုံတွေကိုဆွေးနွေးပေးသွားလို့ကျေးဇူးတင်ပါတယ်ဟုတ်ပါပြီကိုချမ်းရေသောတာရှင်တို့အနေနဲ့လည်းကျန်းမာရေးနဲ့ပတ်သက်ပြီးသိလိုတာများရှိရင်မြေလက်အတံမှာလာရောက်မေးမြန်းနိုင်ပါတယ်ခင်ဗျာတောတာရှင်တို့နားဆင်ကြရတယ်မြေလက်အတံရဲ့လက်တကန်ကျမ်းမာရေးအစီအစဉ်ကိုအပတ်စဉ်ကြာသာရင်းနှစ်မိနစ်တိုင်းမှာတင်ဆက်ပေးနေပါတယ်တောတာရှင်များအားလုံးကိုစိန်တပါကျမ်းမာရွှင်လန်းကြပါစေ